ျွန်တော်မှန်ပြောချင်ရုပ်ရှင်အဲ record ပဲမတက်တာတနေ့ကြာသွားပြီဗျာကျွန်တော်အဲတာဝန်လည်းပြန်နေရကြာပြီကိုရှင်မဲလို့ဘွဲလည်းကျွန်တော်မတက်ပြတာကြာပြီဒါပေမဲ့ဒီဘွဲကတော့အဓိကရဲရောင်မနေ့ကမွေးနေပါတော့ဒီနေ့သူကားထွက်တယ်ဒါဂုံပြူချင်တဲ့အဓိကကျွန်တော်လာပါဟုတ်တက်တူးစရာပေါင်းတက်ရရသူတက်တူးစရာအာကြည့်လိုက်အရင်ပြောလင်းထားပါတယ်ရဲရောင်တော့ဘာလို့လဲလို့သူကတီတီချာချာလှုပ်တယ်တေးချာလှုပ်တယ်ဇိန်နဲ့လှုပ်တယ်အဲ့ဒါတော့အလုပ်ကိုတေးချာလှုပ်တဲ့လူတယောက်ဖြစ်တဲ့အတွက်ဒီကားလည်းသူ့အတွက်မှတ်တိုင်အတစ်တစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်ဟုတ်ကျွန်တော်တို့ပဲလို့ရုပ်တည်နေကြီးနဲ့နောက်တက်တယ်ဟိုအပြောင်တလိုင်းပါလေရုပ်တည်နေပဲဒါပေမဲ့ရှုတ်တိရှုနောက်တယ်ဒီထဲမှာပါတဲ့ပုံတိုင်းတထက်ထိုးနိုင်လားသူကအထီးမှလွဲနေတယ်ဘလူးတီပါဘလူးတီလို့ရင်သားကြီးပါပါမလားကွာဂျင်ဆော့ထားလို့ဂျင်ဟုတ်ကြတာထွက်နေလားခါဒီကောင်ချုပ်ကြတယ်သိနေလားIt's a great pleasure to meet you, sir. ဒီကျင်းကားကအင်္ဂလန်နိုင်ငံမှာတုံးကိုပဲထုတ်တာလေ။ဒင်းဖျားကဗမာလိုတရင်ကြတယ်။ Guy Star တယောက်စီမှာ။ဟုတ်ကဲ့ဘာလို့လဲ။အရှင်းရူတနာပြနေတော့အောင်။ဟဲ့မောက်တူမှာမောက်တူ။အေးလောက်ကြ။အဲ့ဒါတွေကငါမှကျွမ်းတာ။ငါမှကျွမ်းတာ။ဟုတ်ကဲ့ဒီမှာအာတက်ကော။အော်ငါအမှုဝါကောင်းဟုတ်လေ။တချင်းဆိုလဲသူနဲ့ကျွန်တော်နဲ့ဆင်မမာလဲရင်အပေးယူနေတယ်။အာစကားပြောလဲအပေးယူနေတယ်။သူကကျွန်တော်တဲ့အသက်အနည်းငယ်ငယ်ပေမဲ့ကျွန်တော်တဲ့လှုပ်သက်ပို့ပြီးတော့ဝါရှင်းတယ်ဗောနော်ဒီလူပညာလောကမှာတချင်းဆိုတာပြောပါရင်တချင်းဆိုတာကျွန်တော်တဲ့ပို့ပြီးတော့နှစ်နှစ်သုံးနှစ်လောက်ပို့စောတယ်ဗျာအဲသူနာမည်စကြည့်ရဲ့အချိန်မှာကျွန်တော်ကဟိုဟာတချင်းကိုလှုပ်တုံးပဲရှိသေးရဗောနော်အဲဘာပြောသူညီလာအများရှိတယ်ကျွန်တော်ကပြောရုပ်လဲတိတ်မစင်းတစင်လေးတွေဗျာနော်တိတ်မစင်းတစင်လေးဆိုတော့ဘာပြောကျွန်တော်ငွေကြီးအများနဲ့ကျွန်တော်ညီကျွန်တော်ငွေကြီးကျွန်တော်ဟိုမီဘာလို့မရအောင်မြင်ပါစေငွေတော့နည်းနည်းတော့တောက်စားမှုယူတာတွေတစ်ချိန်တော့ရှိခဲ့ပူတာပေါ့အခုတော့ဒါတွေတော့မရှိတော့ပါဘူးကျွန်တော်ကဟိုစုံမပဲရှင်းအောင်နှောင်းပြစ်တွေပြောပြကြများပါဟောအဲ့တော့မသိတော့ဘူးဗျာတောက်ကြီးကတော့အစိုးတော်ဆိုတော့ကောင်းတင်တဲ့တော့ကောင်းပါတယ်ဒါပေမဲ့ तू ကတော့ပူချီတာပါဟောအဲ့လိုမျိုးကြီးတော့မသိဘူးဗျာတော့ဘာလို့မျိုးပြောလို့မရဘူးလေ तू အင်ကြီးကိုကျွန်တော်တတ်မှာပေါ့ကျွန်တော်ငွေကြီးရင်ဒီတက်မကအသက်ကြီးလာလေပို့ပြီးတော့အသွေးခေါ်တွေအသွေးခေါ်တွေပို့ပြီးတော့နူးညံ့ပါစေပို့ပြီးတော့အသက်ကြီးလာလေပို့ပြီးတော့အသက်ပိုရှင်ပါစေအလုပ်တွေအများဆုံးနိုင်ပါသမီးပေါ့လည်းမြဲလို့ကျင်းနိုင်ပါအောင်မင်းမှုလည်းဒီတက်မကထိန်သိမ့်နိုင်ပါစေလို့ဆုတောင်းပေးပါမယ်အာကျွန်တော်တချင်းနေပဲလို့ဖြစ်နေပါတယ်ကျွန်တော်တချင်းအသက်တွေအခုပေါက်ခဲ့တဲ့တချင်းအသက်တွေရောလက်ရှိလုပ်နေတဲ့တချင်းတွေရောဟိုပရိသတ်ကို music video တွေနဲ့အများနဲ့ပေးနိုင်မှုကျွန်တော်တို့ project အကြီးကြီးချပြီးလုပ်နေပါတယ်ကျွန်တော်2019လောက်တုန်းကတော့ကျွန်တော်ရုပ်ရှင်ရိုက်မယ်ဆိုပြီးတော့ကျွန်တော်မီဒီယာသတင်းလွှင့်မှုပါတယ်ဒါပေမဲ့အဲ့ဒါအရာကျွန်တော်အဲ့တချိန်တော့စိတ်ခံစားမှုတွေတစ်ချက်ပါဒါပေမဲ့နောက်ပိုင်းကျတော့တချင်းပဲဝါသနာပါပါတယုတ်ဆောင်နဲ့ပတ်သက်ပြီးတော့ခံစားမှုကကြတော့ဗျာဘယ်လိုမျိုးရုပ်ရှင်မင်းသားတယောက်ကိုစင်မမတချင်းဆိုခိုင်းသူ့အတွက်ခက်ခဲနေသူမျိုးပဲကျွန်တော်တို့လည်းကင်မရာရှေ့မှာသူတို့ dialogue တွေချက်ပြီးတော့အဲ့ဒီရဲ့ဇက်ကောင်ဇယိုက်နေရာမှာကျွန်တော်တို့ဝင်ပြုတ်ဆောင်အောင်မယ်ဆိုလို့ရှိရင်ဟိုမတိချွန်းတဲ့ဘာသာရဲ့အစ်တတစ်ခုကိုတင်ရသလိုမျိုးပဲအဲ့ဆိုခက်ခဲပါတယ်ဘယ်ရမဆိုတော့ခက်ခဲပါတယ်ဗျာဟောအချိန်ကြီးကတော့အချိန်တန်လို့ရှိရင်ပြောပါမယ်တော်တော်ဆရာတော့အိမ်တော်မကြသေးပါလူပြိုပါပဲရှိပါသေးတယ်။နေချင်တာတော့အမေဘေးမှာပဲတသလုံးနေချင်တာပါ။ဒါမဲ့လည်းပြုချိန်တန်ရင်တော့ပြုမယ်ဗျာ။ပြုချိန်မတန်သေးတော့လူပြိုပဲ။ကျွန်တော်တိုင်ပေါင်းညီနေပြရပဲကျွန်တော်လွှဲရင်သူလွှဲမယ်။ကျွန်တော်ပေါက်တက်ကြရလို့ရင်သူပေါက်တက်ကြရလို့မယ်။အတူတူအလွဲပေါင်းစုံနဲ့အတူတူအချင်းစာရိုက်တဲ့တူတဲ့လူမျိုးကိုပို့ပြီးတော့စိတ်ဝင်စားပါတယ်ဟုတ်။လူသားပေါင်းအလုံးပြည်သက်တွေမှာလူသားပေါင်းအလုံးအားလုံးအဆဆန်ရာအစီအမေချောမေအောင်မြင်ပြီးတော့ဘာပဲလုပ်လို့နံပါတ်တနေရာရပါစေလို့ဆုံးပါ